ဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့ဒါနောက်ထပ်ပြီးတဲ့သတင်းအကြောင်းအရာတစ်ခုကတော့ဒါဒီပေါ့နော်အဓိကတော့ဒီပုဂံနဲ့ဆိုင်တဲ့သတင်းအကြောင်းအရာပဲပေါ့ဟုတ်ကဲ့ပါဒါကတော့ဒီငလင်တန်ခံဖရားရိအပြင်ကိုဒီပေါ့နော်ဓာရီကိုပြင်ဆင်မဲ့ပေါင်းဆက်ညှိနှိုင်းအဖွဲ့ဖွဲ့စည်းဖို့အတွက်ကိုပညာရှင်တွေကတိုက်တွန်းခဲ့ရဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ငလင်တန်ကြောင့်ပျက်စီးခဲ့တဲ့ဖရားစီရီပထိုးတွေကိုပြုတ်ပြင်ဖို့အတွက်ကိုဆိုရင်တအူးချင်းတယောက်ချင်းအဖွဲ့တစ်ခုချင်းစီနဲ့ဒါမလုံဆောင်ပဲနဲ့ပေါင်းဆက်ညှိနှိုင်းရေးအဖွဲ့ဖွဲ့စည်းပြီးတော့ပူးပေါင်းလုံဆောင်မဲ့ပြညာချက်ကိုအစိုးရအနေနဲ့ကအရေးပေါ်ထုတ်ပြန်တင်ပါတယ်ဆိုပြီးတော့ပညာရှင်တွေကပြောကြားလိုက်တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီလက်ရှိပုဂံမှာဆိုရင်လည်းအုတ်ခွတ်ဒီရုပ်ကြွတွေနဲ့ပြုတ်လုထားတဲ့ဖရားစီရီအနေနဲ့ဆိုရင်တော့နှစ်ဆူရှိတာဖြစ်ပါတယ်။ဒီဖရားစီရီနှစ်ဆူကလည်းပြီးခဲ့တဲ့ရက်ကငလင်တန်ခံခဲ့ရတဲ့အတွက်တချို့နေရာတွေမှာဆိုရင်အကွဲချောင်းနေဖြစ်ပေါ်နေတယ်။ဒါတွေကြောင့်ပဲဒီဓာရီအပြင်ဆိုရင်ပေါ့နော်တချို့နေရာတွေမှာဆိုရင်လည်းမိုးရေရိုးစိမ့်မှုတွေကလည်းဖြစ်ပေါ်နေတယ်လို့သိရပါတယ်။ဒီလိုငလင်ကြောင့်ပျက်စီးခဲ့တဲ့ဖျားစေရီတွေကိုနိုင်ငံတကာကအတတ်ပညာရှင်တွေကနေအတတ်ပညာရှင်တွေနောက်ပြီးတော့ပြည်ရင်းကအတတ်ပညာရှင်တွေအားလုံးပေါင်းပြီးအဖွဲ့အစည်းတစ်ခုအနေနဲ့ပူးပေါင်းဆောင်ရွက်သင့်ပါတယ်ဆိုပြီးပညာရှင်တွေကနေသုံးသပ်ပြောကြားထားကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒါရီနဲ့ပတ်သက်ပြီး UNESCO ယဉ်ကျေးမှုဌာနအစီအစဉ်ညှိနှိုင်းရေးမှူးဒေါက်အောင်မမျိုးရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်ပကံဒေတာမှာရှိတယ်ဖျားပထိုးတွေပြန်လဲပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့လေကျမတို့ကဒါအရင်တုန်းကရခဲ့တဲ့သင်ခန်းစာများလည်းရှိတဲ့အတွက်ဒီတစ်ခါမှာတော့ဒီလိုပြန်လဲပြင်ဆင်ရေးလုပ်တော့မယ်ဆိုလို့ရှိရင်လူရှင်တူးစီကနေပြီးတော့တီးသက်ဒီဖျားကိုသူ့သဘောတယောက်တည်းစိတ်သဘောနဲ့ပြုပြင်ပြင်ဆင်တာမျိုးတော့ပြုလုပ်ခွင့်မပြုသင့်တော့ဘူးလို့ပဲကျမကလည်းအကြံပေးချင်ပါတယ်ဟုတ်ပါရဲ့လက်ရှိမှာဆိုရင်ဒါငန်းလှင်ကြောင့်ပြည့်ရင်းသွားတဲ့ပုဂံကစီဒီပထိုးတွေကိုပြင်ဆင်မှုအတွက်ကိုလည်းဒါသတိပုဂ္ဂလနဲ့အဖွဲ့လိုက်လာရောက်လှူဒန်းမှုတွေလည်းရှိနေတယ်။ဒါပေမဲ့လည်းပညာရှင်တွေကတော့အခုလိုမျိုးလှူဒန်းမှုတွေကိုဖျားဒီပုဂံကဖျားတွေကိုပြုပြင်မဲ့အစုအဖွဲ့ကစီမံနိုင်ဖို့အတွက်ဒါလိုအပ်တယ်ဆိုပြီးတော့လည်းဒါပြောကြားထားခဲ့တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံဘီသူကအသင်းရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးမောင်လင်းရဲ့ဆက်လက်ပြောကြားထားမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်။ငွေကြေးပိုင်းမှာလည်းလှူတဲ့သူတွေကလှူကြတယ်အလာပီကူညီခြင်းတဲ့သူတွေကလည်းရှိတယ်ဆိုအဲ့ဒီဟာတွေကိုစနစ်တကျကင်တွယ်တဲ့ဘိုးစင်ထရယ်ပေါ့နော်ဟို organization တခုလိုပါတယ်ပြင်ဆင်ကြနဲ့ပတ်သက်လို့ဘယ်လိုလုပ်ကြမလဲခုနပြောတဲ့ပညာရှင်တွေငလျင်နဲ့ပတ်သက်တဲ့ဟာတွေပြည်သူကတွေပါမယ် engineer တွေပါမယ်နောက်တစ်ခါသမိုင်းပညာရှင်တွေပါမယ်ရှေးဟောင်းနဲ့ပတ်သက်လို့ကျွမ်းကျင်တဲ့သူတွေပါမယ်နိုင်ငံတကာ UNESCO တို့လိုတခြားဟိုပြန်လဲထိမ့်သိမ့်တဲ့အခါမှာကျွမ်းကျင်တဲ့သူတွေစုစည်းတဲ့အဲ့လိုအဖွဲ့အစည်းတခုကတည်တည်ချာချာစနစ်တကျပြင်ဆင်တဲ့အဲအမျိုးလိုပါတယ်ဟုတ်ပါရဲ့ဒီမှာဆိုရင်လည်းဒါလက်ရှိမှာဆိုရင်ဒါပြည်ရင်းကပုဂ္ဂလိကအဖွဲ့အစည်းတွေကျောင်းတွေပြုလို့ရှိရင်ဒါ NGO စားတဲ့ဒီအဖွဲ့အစည်းအသီးသီးတွေကနေပြီးတော့ပုဂံဒေတာရဲ့ပျက်စီးဆုံးရှုံးမှုတွေကိုလာရောက်လှူဒန်းမှုတွေလှူအားပေးမှုတွေရှိနေရဆိုပြီးတော့လည်းသိရှိရပါတယ်ဟုတ်ပါတယ်ဒါကတော့ငလင်တန်ခန်းစားခဲ့ရတဲ့ပေါ့နော်ပုဂံဒေတာကဖျားစေနေတွေဒါတွေကိုတော့ပြန်လဲပြုပြင်တဲ့နေရာမှာပေါင်းဆက်ညှိနှိုင်းတဲ့အဖွဲ့ဖွဲ့စည်းပြီးတော့ပြုပြင်ထိမ့်သိမ်းမှုအတွက်ပညာရှင်တွေကနေတိုက်တွန်းပြောကြားသွားခဲ့တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ရှင့်